ဆွေရုံးရုပ်ရှင်ဗီဒီယိုများအမ်တီဗီများရုပ်ရှင်ဇာတ်လမ်းတို့များရိုက်ကူးခြင်းတို့ကိုလူချင်းမင်းတို့စိတ်တိုင်းကြလက်ခံဆောင်ရွက်ပေးနေတဲ့အချိန်ဓာတ်ပုံအခြေခံတင်နန်းကိုလည်းဖွင့်လှစ်ထားပါရှင်ဆွေရုံးရုပ်ရှင်ဗီဒီယိုရိုက်ကူးခြင်းရုပ်အမှတ်စက်တင်ဇာတ်ခွန်ကမောဇာလန်ရေးကွင်းရက်ကွက်အထုတ်ရေးမှုရုံရှင်တောင်ကြီးမြို့ဖုန်း39965တက်တန်းခွန်